ကျောက်နိုင်းတီသာကြီးမင်္ဂလာတော်ဆက်မှုဆောင်ကမြမအေရှားအော်ဒီကယ်မှမလူးဆက်ယုံမှာပိုးတွေးလူနာပေါင်း920ကြောရှိပြီးကျန်တဲ့လူတော်များ1200ကြောကိုစစ်ဆေးရမှာရောဂါဘိုးမတွေ့ရှိဘူးလို့ဆက်ယုံရှိ Twin ဂုံထုတ်ဂုံဌာနတာဝယ်ရှိသူကပြောဆိုရတယ်။ဆက်သမလာ28နှစ်အနေကဆက်ယုံမှာရှိတဲ့လူတော်များတယောက်စီမှာရောဂါဘိုးစတင်တွေ့ရှိပြီးတဲ့နောက်လက်ရှိအချိန်ထိပိုးတွေးသူပေါင်း920ကြောရှိပြီးဆက်ယုံကလူတော်များ1228ယောက်ကိုစစ်ဆေးရမှာ ကြောက်ကပိုးမတွေ့ချောင်းဆိုရလေဆက်ရုံဟာအလုံသမား9000ကျော်နဲ့လဲပတ်နေတာဖြစ်ပြီးအစိုးရက street of home ပြင်ညာလိုက်တဲ့စစ်တမတော်လား24ရက်နေ့ကဆက်ရုံကိုပြိလိတာဖြစ်ပါတယ်ဆက်ရုံပိတ်ပြီးတဲ့နောက်အလုံသမားတွေထဲမှာသူတို့နေရက်ကိုပြန်သွားကြတဲ့သူတွေလည်းရှိပါတယ်ပိုးကစက်ခံရသူတွေကိုတက်ဆိုင်ရာကုတရရေးစင်တာတွေကိုပို့ဆောင်ထားပြီး ဘိုးမအတွက်ရှိတဲ့ဝဏ္ဏ1900ကျော်ဟာနဂရက်ဖြစ်ကြောင်းထောက်ကန်စာရပြီဖြစ်လို့မမီးတို့နေရက်ကိုပြန်ဖို့အစည်းအဝေးနေတယ်လို့စက်ရုံမှရှိတဲ့လူသမားတယောက်ကပြောဆို ware စက်ရုံကိုတက်ဆိုင်ရာစည်မြဲစီကန်းတွေကိုလိုက်လာပြီးလိုမာလာ3နှစ်နေလောက်ဖွင့်နိုင်ဖို့တိုင်းချမ်းမာရွေးကိုရှောက်ထားပြီးဖြစ်ကြောင်းစက်ရုံမှရှိတဲ့အတွင်းကထုတ်ကုန်ဌာနတာဝန်ရှိသူကပြောဆို ware ခင်ဗျာ